ကိုရောဘာဟာအင်အားတောင့်နေမှုအလုံးလောက်မရှိသေးကိုယူကရိန်းစစ်ပွဲကသက်သေပြနေဟုဖင်လန်ဝန်ကြီးချုပ်ဝေဖန်တဲ့အကြောင်းတင်ဆက်သွားမှာဖြစ်ပါတယ်။ယူကရိန်းကိုရုရှားစစ်ပွဲဆင်နွှဲပြီးနောက်ပိုင်းဥရောပ၏စွမ်းရည်များကိုဖင်လန်ဝန်ကြီးချုပ်ဆန်နာမာရင်ကအလွန်ရိုးသားပွင့်လင်းစွာသုံးသပ်ပြောကြားလိုက်ပြီးမိမိတို့အနေဖြင့်ရုရှားတိုင်းနိုင်ငံအနေကိုပင်ရင်ဆိုင်ရလောက်အောင်တောင့်နေခြင်းမရှိဟုဝန်ဝန်လင်းလင်းပြောကြားခဲ့ပါတယ်။အိနေချင်းယူကရိန်းနိုင်ငံကိုဗလာဒီမာပူတင်၏ကျူးကျော်မှုနှင့်သိမ်းပိုက်မှုတို့ဟာရုရှားနှင့်ဆက်ဆံရာတွင်ဥရောပအားနည်းချက်များနှင့်မဟာဗျူဟာမြောက်အမားများကိုဖော်ပြနေတာဟုဩစတြေးလျခီးစဉ်တွင်ဖင်လန်ဝန်ကြီးချုပ်ကပြောကြားခဲ့ပါသည်ဖင်လန်နိုင်ငံဟာနေတူးအဖွဲ့ဝင်နေဝင်ရန်ဆွီဒင်နှင့်အတူလျှောက်ထားသောနိုင်ငံဖြစ်ပါသည်အခုအချိန်မှာဥရောပဟာတောက်တင်းမှုမရှိဘူးဆိုတာကိုကျွန်မကတော့အလွန်ရိုးရိုးသားသားပဲပြောပါမယ်အပွင့်လင်းဆုံးပြောပါမယ်အမေရိကန်ပြည်ထောင်စုသာမရှိရင်ကျွန်မတို့ဒုက္ခရောက်ပါလိမ့်မယ်လို့၎င်းကဆွီဒင်ဤလိုဝင်အင်စတီကျုကိုပြောကြားပါသည်စစ်ပွဲအနိုင်ရစေမဲ့မိသည့်အရာမဆိုယူကရိန်းကိုပေးရမည်ဟုမာရင်ကပြောကြားခဲ့ပြီးရုရှား၏ခြေစစ်ဆင်မှုကိုတားဆီးရန်လိုအပ်သောလက်နက်များ၊ဗန်နာရီ၊လူသားချင်းစာနာမှုအကူအညီတို့ကိုပံ့ပိုးပေးခြင်းအဖြစ်အမေရိကန်ပြည်ထောင်စုဟာအခရာဖြစ်နေသည်ဟု၎င်းကဖြည့်ဆွတ်ပြောကြားပါသည်။ဥရောပကာကွယ်ရေး၊ဥရောပကာကွယ်ရေးလုပ်ငန်းတို့နှင့်ပတ်သက်လာရင်ကျွန်မတို့ကအတီးလုံနိုင်စွမ်းရည်တွေကိုတည်ဆောက်ဖို့တည်တည်ချာချာလုပ်ကြရမှာဖြစ်ပါသည်။ကွဲပြားခြားနားတဲ့အခြေအနေအမျိုးမျိုးကိုကျွန်တော်တို့ကင်တွယ်ဖြေရှင်းနိုင်အောင်လုပ်ကြရမှာဖြစ်ပါတယ်လို့ဖင်လန်ဝန်ကြီးချုပ်ကဖြည့်ဆွတ်ပြောကြားပါတယ်ဖင်လန်ဟာလွန်ခဲ့သော150နီးပါးတွင်ရုရှားထံမှလွတ်လပ်ရေးရခဲ့ပြီးအင်အားအပြတ်သက်တာလွန်တော်ကလည်းကျူးကျော်သူဆိုဗီယက်စစ်တပ်ကိုအကြီးအကျယ်အထိနာစေခဲ့ပါတယ်အသက်38နှစ်ရှိဖင်လန်ကောင်းဆောင်မယင်ကပူတင်နှင့်ဆေးဆက်ညှိနှိုင်းမှု၏အရေးပါပုံကိုအလေးပေးနေသောဥရောပသမဂ္ဂမူဝါဒများကိုဝေဖန်လိုက်ပြီးဥရောပသမဂ္ဂအနေဖြင့်ဆိုဗီယက်ပြည်ထောင်စုပြိုကွဲချိန်အထိရင်းဆိုဗီယက်ပြည်ထောင်စု၏အဖွဲ့ဝင်များဖြစ်ခဲ့ကြသောနိုင်ငံများ၏စကားကိုနားထောင်သင့်တယ်လို့ဆိုပါရစေ။2004ခုနှစ်တွင်ဥရောပသမဂ္ဂကိုဝင်ရောက်ခဲ့ပြီးနောက်အက်စတိုနီးယား၊ပိုလန်တို့လိုနိုင်ငံများကပူတင်ကိုတင်းတင်းမာမာကင်တွယ်ရန်ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံများကိုတိုက်တွန်းခဲ့ပါသည်။တို့ရရင်ရုရှားနှင့်ပုံမနီးကပ်သောစီးပွားရေးဆက်ဆံမှုများကိုအလေးပေးသောပြင်သစ်၊ဂျာမနီ၊အီတလီ၊ဂရိတို့ကအဆိုပါသဘောထားကိုဒေါသထွက်ခဲ့ကြပါတယ်။ကျမတို့အနေနဲ့ကျမတို့ရဲ့ဗော်တစ်နဲ့ပိုလန်မိတ်ဆွေတို့ရဲ့စကားကိုမြ мян နားထောင်သင့်ပါတယ်လို့မာရင်ကပြောကြပါတယ်။ဥရောပဟာရုရှားထံမှစွန့်အင်ဝယ်ယူရန်ရုရှားနှင့်စီးပွားရေးဆက်ဆံမှုများပုံမနီးဆက်စီမီဖြူဟာကိုတိစောက်နေသည်မှကြားပြီးဖြစ်ကြောင်းဤအချက်ကစစ်ကိုဟန်တားလိမ့်မည်ဟုထင်ခဲ့ကြောင်း၎င်းကပြောကြားခဲ့ကြောင်းသိရှိရပါတယ်။